market pepe me miro si. Aku cuma pio je nagaro. Tata me miro ni segera pio ni kama. Belu pio suja mele. Communication pono. Communication with your child pono. Kali ni pio ni kama. Belu pio suja mele. Communication sudah ha. Miba ni tata me setue le niama. Emedan ma ayeji pare. Clear, Mimi look like this, Suvara, Uma Pepe look like it. Eri Chima, quite a lot of cool, my lonely game is so ill, Lulessa look you. Jabiro, Kaliba go let you like bar. Kaline go net, Josu said, Red Kama, I contact, Mialonian Sombazi. Mialonia the turn at Jabiro, Kalu, Chibioma, Kayuta side, Ion Sibio, Jamaru, Natown people, Luvale. Daro, but Mata Chapono. Tikelumia. Go, Lucera, or daughter, Pitadave, Cody, Ketumia, Ludimiani, not daughter, Pinni, a chain muma. Clean it, Piosu, said the mumu, Pedoma, Malupane. The Gelo, any chain muma, go daughter, Pinni, so in, clean it, Sakami, Biobane, clean it, Piosu, said the mumu, Malupane. The Gelo, Piosu, said the Yaro, Meso in it, the delay talaiba. No, Jilly Pipi Talaiba, the relief of you, Chalaiba, Naro Rosa Pinide, Tabaku Twalari attendi, Kaliboma, and Madame Nunyan thing would be Gaune Kepio Tali, Pabio Mulule, Subio, Ganga Momo, E. Sicily, Pianpio, Nambu, Luare, Da to the other chapa. Not a quarrel of Palais Luce, the Kalina good as Carpio Kama, Kalia, Deluso, Lulukugu. Be all Subio, Jamaru the Krika with Kugu Puja Pare, may meet the doubt, our web, eh, webime. เนาะดีนี่ဝယ်ပြီးမယ်ညနေဝယ်ပြီးညနေဝယ်ပြီးမယ်သို့တော်လေကိုမပြီးနိုင်တဲ့ကတိမျိုးမဖြစ်ပါစေနဲ့အဲ့ဒါလိုမျိုးကတိဖြစ်ခဲ့လို့ရှိရင်ကလေးဘက်ကကြတော့မိဘအောင်မယုံကြည်တော့အောင်နောက်ပိုင်းမှာเนาะမိဘနဲ့ကိုနဲ့မိဘအောင်မယုံကြည်တာအမတန်းမှဒီတာသမီးနဲ့မိဘကြမှာမိဘအောင်မယုံကြည်ဘူးဆိုရင်ဘယ်လိုနည်းနဲ့မှအဆင်ပြေနိုင်မှာမဟုတ်ပါဘူး ကလေးပြောတာကိုနားထောင်ပြီးပို့ပါကလေးပြောတာကိုနားထောင်ပြီးပို့ဆိုတော့ကလေးကတခုခုပြောလိုက်တယ်အေးအေးဆိုပြီးပြီးရောအေးအေးပြီးရောပြီးရောဒီမှာမအားသေးဘူးစသည်ဖြင့်ပေါ့နော်ကလေးပြောတာတိတိကျကျနားမထောင်လိုက်ဘူးဆိုပါတော့အဲ့ဒီအတွက်ကြောင့်ကလေးပြောတာတေချာနားမထောင်တဲ့အတွက်ကြောင့်နောက်ဆက်တွဲစိုးစိုးတွေအများကြီးရတတ်ပါတယ်ဥပမာကလေးဆိုတာညာတတ်တာမဟုတ်ပါဘူးသူတို့ဒီအမှန်တိုင်းအမှန်တိုင်းဖြူစင်စွ
တယ်မမေတီတေချာနားမထောင်ပါဘူးဟင်းအိုးချက်ပြီးတော့မှအင်းရှိကိုထွက်လာပြီးတော့သူတိတ်ထားတဲ့ကလေးကိုကြည့်လိုက်တဲ့အခါမှာခဏနေတော့မှကလေးကပကက်ထဲမှာမရှိပါဘူးအဲ့ဒီအခါမှာကလေးကိုလိုက်ချတဲ့အခါမှာအငယ်လေးဟာမြောင်းထဲမှာတည်နေပါတယ်ရင်းနစ်ပြီးတော့ဒုတိယတားလေးရောတားကြီးရလဲကလေးကိုစင်းဆယ်တယ်ဒုတိယတစ်ချိန်မှာမမြုပ်လာခေါ်တဲ့ချိန်မှာမမီမလာတဲ့အတွက်ကြောင့်သူကိုယ်တိုင်စင်းဆယ်တယ်မှာတားကြီးလဲဒီထဲမှာနှစ်ပြီးဆုံးသွားပါတယ်အမတန်မှဝင်းနေဖို့ကောင်းပါတယ်ဒါကကျွန်မအကြီးကြီးပြောလိုက်တာပါဘလို့အကြီးကြီးပြောလိုက်လဲဆိုတော့အမတန်ဖြစ်ရကြီးရအကြီးကြီးပါเนาะဒါအဓိကတော့ပါလဲခလီးပြောတာကိုသေးချာနားမထောင်လို့ပါဒါကြောင့်မလို့ကျွန်မတို့ဒီခလီးနဲ့ communicate လုပ်တဲ့အခါမှာသေးသေးချာချာခလီးကိုအလေးထားပြီးနားထောင်ဖို့လိုပါတယ်အခုကျွန်မပြောတာလေးကိုပြန်ပြီးတော့ညီကုန်းချုပ်ကြည့်ရမယ်ဆိုလို့ရှိရင်ခလီးနဲ့စကားပြောတဲ့အခါမှာကိုဒေါသဖြစ်နေကလေးနဲ့စကားမပြောပါနဲ့နောက်တစ်ခုကတော့ကလေးနဲ့စကားပြောတဲ့အခါမှာကိုလူလက်စအလုပ်ကလေးကိုရက်ပြီးတော့ကိုတည်တည်ချက်ချကလေးနဲ့ညနေချင်းဆိုင်တွေ့ပြီးတော့အေးအေးဆေးဆေးလေးစကားပြောဖို့လိုပါတယ်နောက်တစ်ချက်ကတော့ကလေးကိုကိုမပေးနိုင်တဲ့ကတိကဝတ်မျိုးမပေးပါနဲ့နောက်တစ်ခုကတော့ကလေးပြောတာကိုအာရုံစိုက်ပြီးတော့တည်တည်ချက်ချနားထောင်ပေးဖို့လို့ကျွန်မပြောခဲ့ပါတယ်ရှင်
C-Firm, caring for well-being.